channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပထမဆုံးအနေနဲ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဥရောပတွင်မြောက်ကျောက်ယောဂါဖြစ်ပွားမှုသုံးဆမြင့်တက်နေတဲ့တဲ့ပါပြီးခဲ့တဲ့သတင်းနှစ်ပတ်အတွင်းမှာဥရောပဒေသတွင်မြောက်ကျောက်ယောဂါဖြစ်ပွားမှုသုံးဆတိုးလာကြောင်းကမ္ဘာ့ကျန်းမာရေးဝန်ကြီးချုပ် WHO ဥရောပအကြီးအကဲကပြောကြားခဲ့ပါတယ်ရခိုင်ကဖြစ်ပွားမှုရှာပါတဲ့မြောက်ကျောက်ယောဂါကိုတော့ကမ္ဘာတိုက်ကြီးများတွင်အမြင့်တွယ်လာမှုမဖြစ်စေရန်အတွက်ကမ္ဘာနိုင်ငံများအနေဖြင့်ကာကွယ်မှုများပို့လို့လှုံ့ဆော်ရလဲရင်းကတိုက်တွန်းပြောကြားထားခဲ့တာပါလက်ရှိအချိန်ထိကမ္ဘာတွင်းနိုင်ငံပေါင်း52နိုင်ငံတွင်မြောက်ကျောက်ယောဂါဖြစ်ပွားသူ 9,000 ကျော်ရှိနေပြီးတော့ပုံမှန်မဟုတ်တဲ့ယောဂါဖြစ်ကြောင်းအမေရိကန်ယောဂါထိန်းချုပ်ရေးနှင့်ကာကွယ်ရေးဗဟိုဌာနကထုတ်ပြန်ထားတော့လဲ WHO ကမူအရေးပေါ်အခြေအနေအဖြစ်သတ်မှတ်ထားခြင်းမရှိကြောင်းသိရှိရပါတယ်မြောက်ကျောက်ယောဂါကူးစက်ခံရပါကအဖို့အပိန်များထွက်ခြင်းဖျားခြင်းပင်မနှွမ်းနေခြင်း၊ကြွက်သားနာခြင်းချင်း၊အော့အန်ခြင်း၊ချမ်းတုံခြင်းကဲ့သို့သောလက္ခဏာများပြသမိပဲဖြစ်ပါရယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဆက်လက်ပြီးတော့ကိုဗစ်ကူးစက်မှုပြန်လည်မြင့်တက်နေတဲ့အတွက်ပြည်တွင်းလေကြောင်းလိုင်းများတွင်မတ်စတက်ရန်အမိန့်ထုတ်ပြန်ခဲ့တဲ့တင်မှာနိုင်ငံတော်ဝန်ကိုဗစ်ကူးစက်ခံရသူအရေအတွက်အနည်းငယ်ပြန်လည်မြင့်တက်လာခြင်းကြောင့်ပါကစ္စတန်မြို့ပြလေကြောင်းအာဏာပိုင်ဖွဲ့ကတော့ပြည်တွင်းလေကြောင်းလိုင်းများတွင်နှာခေါင်းစည်းများမဖြစ်မနေတက်ဆင်ရမည်ဟုဇူလိုင်3ရက်နေ့တွင်အမိန့်ထုတ်ပြန်ညွှန်ကြားလိုက်ပါရယ်။ပါကစ္စတန်၏အကြီးဆုံးမြို့ဖြစ်တဲ့ကရာချီမြို့တွင်ကိုဗစ်လူနာတွေ့ရှိမှုအချို့အားဆိုရင်တော့နိုင်ငံတနိုင်ငံလုံးမှာရာဂိုင်နှုန်းနဲ့နှိုင်းယှဉ်ပါက21ရာဂိုင်နှုန်းအထိမြင့်တက်လာနေကြောင်းအစိုးရခန်းစာထွက်ပြီးတော့နောက်တစ်ရက်တွင်ယခုကဲ့သို့အမိန့်ထုတ်ပြန်လိုက်ခြင်းပဲဖြစ်ပါတယ်။ပါကစ္စတန်သည်မကြာသေးမီကာလအတွင်းမှာကိုဗစ်ရောဂါဖြစ်ပွားမှုအလွန်နှေးပါးခဲ့သဖြင့်ကြိုတင်ကာကွယ်မှုအားလုံးနီးပါးကိုဖယ်ရှားခဲ့တာပဲဖြစ်ပါတယ်။သို့သောလွန်ခဲ့တဲ့24နာရီအတွင်းမှာတနိုင်ငံလုံးအတိုင်းအတာဖြင့်ကိုဗစ်ကူးစက်မှုအချို့သည်နှစ်သသမ85ရာခိုင်နှုန်းအထိမြင့်တက်လာပြီးတော့လူနာပေါင်း382ဦးနှင့်သေဆုံးသူ2ဦးရှိကြောင်းအစ္စလမ်ဘတ်အမျိုးသားကျန်းမာရေးသိပ္ပံအဖွဲ့ NIH ကထုတ်ပြန်ခဲ့ပါသည်။ NIH အဆိုအရဆေးထိုးခွင့်ရသောပါကစ္စတန်နိုင်ငံသား85ရာခိုင်နှုန်းဟာဆိုရင်တော့ကိုဗစ်ရောဂါကာကွယ်ဆေးအပြည့်အဝထိုးနှံထားပြီးဖြစ်ကကူးစက်မှုအနေဆုံးသို့ကြာဆင်းသွားသဖြင့်ကိုဗစ်အခြေအနေကိုကြီးကြပ်နေတဲ့National Command and Operation Center ကိုလည်းပါကစ္စတန်ကဖျက်သိမ်းထားကြောင်းသိရှိရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ Norway ကယူကရိန်းကို Euro 1 billion အကူအညီပေးရန်ကတိပြုခဲ့တဲ့သတင်းပဲဖြစ်ပါတယ်။ယူကရိန်းနိုင်ငံအနေဖြင့်မိမိကိုယ်ကိုကာကွယ်နိုင်ရန်လိုအပ်သူများကိုထောက်ပံ့ရေးနဲ့ရုရှားကျူးကျော်စစ်ပြန်လည်ထူထောင်ရေးတို့အတွက် Euro 1 billion American Dollar 1.04 billion ထောက်ပံ့ပြီးဟု Norway ကကတိပြုခဲ့ပါတယ်။ဇူလိုင်လအစောပိုင်းကမြို့တော်ကီးဗတ်တွင်ယူကရိန်းသမ္မတဗိုလိုဒီမာဆာလန်စကီနှင့်အတူသတင်းစာရှင်းလင်းပွဲပြုလုပ်ရာတွင်နော်ဝေးဝန်ကြီးချုပ်ဂျိုးနက်စတိုရီကနော်ဝေးနိုင်ငံသည်ယူကရိန်းဆက်လက်ရှင်သန်ရေးတိုက်ပွဲအတွက်သွေးစည်းချစ်ကြေမှုကိုပြသမည်ဖြစ်ကြောင်းပြောကြားလိုက်ခြင်းပဲဖြစ်ပါသည်။2022ခုနှစ်ကြံတဲ့အချိန်တွင်2023ခုနှစ်အတွက်ခမည်းတော်နိုင်ငံနှင့်ပြည်သူတွေကိုထောက်ပံ့ဖို့ယူရို1ဘီလီယံကျွန်တော်တို့ကတိပြုပါသည်။ဒီစပွဲဟာနိုင်ငံတကာဥပဒေကိုချိုးပေါက်တယ်ခမရတို့ကကိုကိုကိုကာကွယ်ခွင့်ရှိပြီးတော့ကျွန်တော်တို့ကခမရတို့ကိုကူညီခွင့်ရှိတယ်ဟုနော်ဝေးဝန်ကြီးချုပ်ဂျိုးနက်စတိုရီကပြောကြားခဲ့ပါတယ်။ထို့အပြင်နော်ဝေးအနေဖြင့်ဥရောပသို့ဓာတ်ငွေတင်ပို့မှုတိုးမြှင့်ခြင်းနဲ့နော်ဝေးသည်ဓာတ်ငွေများကိုအမြင့်မားဆုံးပမာဏအထိထုတ်လုပ်ထားပြီးဖြစ်ကြောင်းဓာတ်ငွေထောက်ပံ့ရန်တက်နိုင်သမျှအားလုံးလှုံ့ဆော်မည်ဖြစ်ကြောင်းကိုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့အမေရိကန်နိုင်ငံတွင်ငွေကြေးဖောင်းပွမှုကြောင့်စားသောက်မှုပုံစံပြောင်းလဲလာသူများများပြားလာခဲ့တဲ့တဲ့မှာအမေရိကန်နိုင်ငံရှိစားသုံးသူထက်ဝက်ခန့်သည်ငွေကြေးဖောင်းပွမှုကြောင့်ယင်းတို့၏စားသောက်မှုပုံစံကိုပြောင်းလဲနေပြီဖြစ်ကြောင်းနယူးယောက်သူတေသည်များကဆိုခဲ့ပါသည်။အဓိကအကြောင်းရင်းသည်မြင့်တက်လာသောကုန်စည်နှုန်းများကြောင့်ဖြစ်ပြီးတော့တိတာသောစားသောက်မှုပုံစံပြောင်းလဲမှုအဖြစ်လူအများစုသည်စားသောက်ဆိုင်သို့တွားရောက်ခြင်းနှင့်ဘားထိုင်ခြင်းများကိုလျှော့ချကာယင်းကိုလူ10ဦးတွင်10ဦးခန့်တွေ့လာခဲ့ပါသည်။ထို့အပြင်စူပါမားကတ်များတွင်လည်းစားသုံးသူများသည်ဈေးပိုပေးပြီးတော့လက်ဆက်သောစားသောက်ကုန်များကိုမဝယ်တော့ဘဲနဲ့ရေခဲရိုက်ထားသည့်ဈေးနှုန်းသက်သာသောစားသောက်ကုန်များကိုသာပြောင်းလဲဝယ်ယူစားသောက်လာကလူပေါင်း50ရာခိုင်နှုန်းခန့်သည့် organic စားသောက်ကုန်များကိုဝယ်ယူခြင်းမရှိတော့ကြောင်းဆိုခဲ့ပါသည်။ American နိုင်ငံတွင်ငွေကြေးဖုံးပွမှုသည်နှစ်ပေါင်း40အတွင်းမှာအမြင့်ဆုံးသို့ရောက်ရှိလာနေပြီးတော့ကုန်စည်နှုန်းများဟာဆိုရင်လည်းယမန်နှစ်နဲ့နှိုင်းယှဉ်ပါက 8.6 ရာခိုင်နှုန်းအထိမြင့်တက်လျက်ရှိပါသည်။
အစိုးရအနေဖြင့်ငွေကြေးဖုံးပွားမှုအချက်အလက်များပေါ်အခြေခံပြီးတော့ကုန်ဈေးနှုန်းများကိုထိန်းသိမ်းပေးထားတော်လဲပဲလှင်မြန်သောငွေကြေးဖုံးပွားမှုသည်ဈေးနှုန်းထိန်းချုပ်မှုကိုအချိန်မီလှုပ်ဆောင်နိုင်ရန်ကြံ့ကြာနေမည်ဖြစ်ကြောင်းစီးပွားရေးပညာရှင်အချို့ကသုံးသပ်ခဲ့ပါတယ်။ဟုတ်ကဲ့ပါ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အိန္ဒိယတွင်ပလတ်စတစ်ထုတ်ကုန်တားမြစ်ချက်များထုတ်ပြန်ခဲ့တဲ့သတင်းပါ။အိန္ဒိယနိုင်ငံတော်ဝန်တွင်ပလတ်စတစ်နှင့်ပြုလုပ်ထားတဲ့ပစ္စည်းသုံးဆွဲမှုတားမြစ်ကန့်သတ်ခြင်းဇူလိုင်ကစပြီးတော့စတင်ချမှတ်လိုက်ကြောင်းဘ ഹു အစိုးရကထုတ်ပြန်ခဲ့ပါတယ်။အဆိုပါကန့်သတ်ချက်သည်လူဦးရေ 1.4 ဘီလီယံရှိတဲ့အိန္ဒိယနိုင်ငံအတွင်းမှာလူသုံးများသည့်ပလတ်စတစ်စာများကိုဖယ်ရှားပြီးတော့အစားထုတ်မှုလှုပ်ဆောင်သည့်ဘ ഹു အစိုးရ၏အစီအမံပဲဖြစ်ပါတယ်။ရင်းသွေးဆောင်ရွက်ရာတွင်ပထမအဆင့်အနေဖြင့်ပတ်ဝန်းကျင်ညဉ့်ဉန်းမှုမြင်ပါတယ်။ပလတ်စတစ်ထုတ်ကုန်အမျိုးအစား19မျိုးကိုတင်သွင်းမှုနဲ့ထုတ်လုပ်ဖြန့်ချိရောင်းချမှုကိုတရားမဝင်အလုပ်အဖြစ်သတ်မှတ်ထုတ်ပြန်ထားခဲ့ပါတယ်။အဆိုပါသတ်မှတ်ပစ္စည်းစည်းရင်းများတွင်တော့ပလတ်စတစ်ခွက်အပြင်ပိုက်နှင့်ရေခဲမုတ်ခွက်များအထိပါဝင်ပြီးတော့တခါတုံးပလတ်စတစ်အိမ်များကိုလည်းအသားပိုထူတဲ့အိမ်များနဲ့အစားထိုးရန်စီစဉ်ထားခဲ့ပါတယ်။တို့ရတွင်ရေတံဘူးအာလူးကြော်အိတ်စတဲ့ထောင်ချီတဲ့အခြားပလတ်စတစ်ထုတ်ကုန်အမျိုးအစားများပါဝင်မှုမရှိသေးခြင်းကြောင့်ထုတ်လုပ်သူများအနေဖြင့်အဆိုပါပစ္စည်းများကိုအသုံးပြုပြီးတော့စွန့်လွှတ်ရာတွင်နောက်ဆက်တွဲကိစ္စများကိုပါတပါးတဲ့တာဝန်ယူနိုင်ရန်ဘ ഹു အစိုးရကအတည်ပြုထားခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့တော့ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲရန်သားလိုက်ပါတယ်။နောက်နေ့ဒီမှာလဲစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးဦးမှာပါ။ယခုကြည့်ရှုနားဆင်ကြတဲ့ပရိသတ်များအားလုံးကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။